မွေးရပါခြေရင်လက်တွေမပါတဲ့ကလေးလေးဖြစ်တဲ့ကံကောင်းကိုဗန်းပြကအလူကန်စားနေတယ်ဆိုပြီးတော့ဝေဖန်ခံနေရတဲ့တေယုဆောင်ခိုင်နှင်းဝေမင်္ဂလာပါပရိသတ်ကြီးရေခိုင်နှင်းဝေကတော့ကလေးတွေကိုကဲတင်ပေးနေတာကြောင့်ချီးကျူးမှုတွေဇတရရှိနေသလိုတစ်ဖက်မှာလည်းဝေဖန်မှုမျိုးစုံကိုခံနေရတာဖြစ်ပါတယ်အခုရက်ပိုင်းမှာဆိုရင်လေကံကောင်းလေးနဲ့ပတ်သက်ပြီးတော့ခိုင်နှင်းဝေကပြောဆိုခံနေရပါတယ်။ပြီးခဲ့တဲ့လပိုင်းတုန်းကခြေလက်အင်ကမစုံလင်တာကြောင့်မိဘအရင်းတွေကလည်းမလိုချင်ပဲကံကောင်းလေးကိုဆွန့်ပစ်သွားခဲ့ပါတယ်။ကံကောင်းလေးရဲ့အခြေအနေကစိုးရိမ်ရတာကြောင့်မိမိခိုင်ကကယ်တင်ခဲ့တာပဲဖြစ်ပါတယ်။တားငယ်လေးကံကောင်းကမိဘအစုံလင်ရှိပေမဲ့တရုတ်ဆောင်ခိုင်နှင်းဝေကခေါ်ယူဆောင်ရှောက်ခဲ့တဲ့အပေါ်မှာတချို့သောသူတွေကနားလည်မှုလွဲတဲ့စကားသံတွေထွက်ပေါ်လာခဲ့ပါတယ်။တေယုဆောင်ခိုင်နှင်းဝေကကံကောင်းရဲ့ပြုမှုလှူရှားမှုပုံရိပ်တွေကိုလည်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာအမြဲတမ်းတင်ပြလေးရှိတာတွေ့ရပါတယ်။ကံကောင်းရဲ့ပုံလေးတွေကိုတင်ပြတာဟာပုံတွေကိုဗန်းပြကအလူခံနေတာဖြစ်တယ်လို့တချို့သောသူတွေကပြောဆိုလာခဲ့ကြပါတယ်။တေယုဆောင်ခိုင်နှင်းဝေကမိဘအစုံလင်ရှိတဲ့ကလေးကိုမခေါ်ဘူးဆိုပြီးတော့အစည်းကမ်းချက်ထုတ်ထားခဲ့ပေမယ့်ကံကောင်းကိုခေါ်ယူလိုက်တဲ့အချိန်မှာမကျေနပ်တဲ့သူတွေရှိလာခဲ့တာဖြစ်ပါတယ်။ခိုင်နှင်းဝေကတော့တနာစရာကောင်းတဲ့ကံကောင်းလေးကိုမွေးစားခဲ့တာဟာအလူကိုဗန်းပြခြင်းလို့ဆိုပြီးတော့ဆွဆွဲခဲ့ကြတာလည်းဖြစ်ပါတယ်။ကံကောင်းလေးကိုဗန်းပြကအလူခံစားတယ်ဆိုတဲ့စကားလုံးတွေကခိုင်နှင်းဝေကိုအယံထိခိုက်စေခဲ့ပါတယ်။ကံကောင်းကိုမွေးစားခဲ့တယ်ဆိုတာအလူကိုဗန်းပြခြင်းနဲ့ဆိုတဲ့စိတ်မျိုးတစ်ခါလေးမှတော့မရှိခဲ့ဘူးပါဘူး။မိဘဆုံလို့မခေါ်ဘူးလို့နေခဲ့ပေမယ့်ဘေးပတ်ဝန်းကျင်ကလူတွေကပါကံကောင်းလေးကိုခေါ်ပေးဖို့အတွက်တောင်းဆိုနေခဲ့ကြပါတယ်။တကယ်လို့ခိုင်နှင်းဝေကသာကံကောင်းလေးကိုလက်မခံခဲ့ဘူးဆိုရင်အသက်အန္တရာယ်အောင်ဆွရင်ရတဲ့အခြေအနေဖြစ်နေလို့ကံကောင်းလေးကိုမွေးစားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းကလေးကိုဗန်းပြကအလူခံစားနေတယ်ဆိုတဲ့အပြောတွေကိုကြားရတာနဲ့ကံကောင်းရဲ့ပုံတွေကိုလည်းလုံးဝမတင်ပေးတော့ပါဘူး။ခိုင်နှင်းဝေကကံကောင်းလေးတိမ်ငယ်မှုဖြစ်မှာကိုပိုတော့ဆွရင်ခဲ့သူပါ။သားလေးကံကောင်းအရွယ်ရောက်လာလို့တည်တက်လာတဲ့အချိန်မှာသူ့ရဲ့ပုံတွေနဲ့အလူခံခဲ့တယ်ဆိုတဲ့အသည့်မျိုးကိုပို့ပြီးတော့တော့မဖြစ်စေချင်ပါဘူး။ဒါကြောင့်မလို့ခိုင်နှင်းဝေကကံကောင်းနဲ့ပတ်သက်ရင်အခုလဲအလှမခံသလိုနောက်လဲအလှခံဖို့အစီအစဉ်မရှိဘူးလို့ဆိုလာခဲ့ပါတယ်။ကံကောင်းလေးကိုခေါ်လာပြီးနောက်ပိုင်းမှာသူ့ရဲ့ပုံလေးတွေကိုလည်းသုံးလေးကာသာတင်ပြခဲ့တာပါ။ကံကောင်းလေးကိုဘုန်းကြီးထံမှသွားရောက်ခါကံမြင့်တင်ပြတဲ့အချိန်ရယ်သူ့မောက်တက်တဲ့အချိန်ရယ်သာအများသိအောင်ချပြခဲ့ကကျန်တဲ့အချိန်တွေမှာတော့ပုံတွေမတင်ပြဖြစ်တော့ပါဘူး။ကံကောင်းကတခြားကလေးတွေနဲ့မတူတာကြောင့်သူ့ရဲ့ကြည်ထွားမှုကိုလည်းအသေးစိတ်ပြုစုစောင့်ရှောက်ပေးနေရပါတယ်။မောက်တဲ့အချိန်မှာလည်းစနစ်တကျနဲ့မောက်တက်အောင်ဘေးနားကနေခွန်အားလေးတွေပေးကသင်ပေးနေရပါတယ်။ခိုင်နှင်းဝေအနေနဲ့ကတော့ကံကောင်းကိုမိခင်အရင်လိုမေတ္တာအစ်စ်တွေပေးနိုင်ဖို့အတွက်ဆန္ဒသာရှိနေပါတယ်။ခိုင်နှင်းဝေအတွက်ကတော့အလှခံမှမဟုတ်တလို့လူမဲ့သူမရှိတော့ရင်လည်းကလေးတွေကိုမရရတဲ့အနည်းနဲ့ရအောင်ထောက်ပံ့ပေးသွားမှာဖြစ်တယ်လို့ဆိုလာခဲ့ပါတယ်။အခုချိန်မှလည်းဇလန်းတွဲတွေကိုအမြဲမပြတ်ရိုက်ကူးပြီးတော့ကလေးတွေအတွက်ဝင်ငွေတိုးပွားအောင်ရှာဖွေပေးနေတာဖြစ်ပါတယ်။ကံကောင်းလေးကိုဗန်းပြပြီးတော့အလူခံစားနေတယ်လို့ဝေဖန်ခံနေရတာကြောင့်စိတ်မကောင်းဖြစ်နေရတဲ့ခိုင်နှင်းဝေရဲ့ပေါ်ပရိသတ်ကြီးရဲ့အမြင်လေးကိုလည်းဖြေကြားပေးခဲ့ပါအောင်ရှင်။